မိုးကောင်းကင်၌တိမ်တိုက်များမင်္ဂလာပါကုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့88မျိုးဆက်ចောင်းသားကောင်းဆောင်ကိုမြအေးရဲ့မိုးကောင်းကင်၌တိမ်တိုက်များဆိုတဲ့ဝတ္ထုအပိုင်း73ပဲဖြစ်ပါတယ်။နားဆင်ခံစားအားပေးကြပါဦး။ကိုကိုကားဟိုသာမောင်းလာရသည်စိတ်ကမကြည်လင်းသူရစိုးတို့နှင့်သာချိန်ပြီးသားမဟုတ်ရင်ဒီနေ့မျောစင်ကျွန်းကိုလာပြီးရှိုးပွဲကြည့်ပစ်လိမ့်မည်မထင်ညနေကသူ့အမနှင်းအေဂရီကိုသွားကြို့ဖို့ဖုန်းဆက်သည်သူ့အမကဆေးရုံတွင်မရှိ Orange ရောက်နေသည် Orange ကကော်ဖီဆိုင်မှာထိုင်ပြီးသူ့အမနှင့်ယောက်ျားတစ်ယောက်စကားလက်ဆုံကြားနေသည်ထိုလူကိုသူမမြင်ဘူးတခါမှမတွေ့ဘူးကဲ့သူ့အမဤလုပ်ဖို့ကံပတ်များအားလုံးသူသိသည်ထိုလူမပါအခုတော့သူ့အမနှင်းအေဂရီကသူတခါမှမမြင်ဘူးမတွေ့ဘူးသောလူတယောက်နှင့်ရင်းရင်းနှင်းနှင်းစကားပြောနေသည်သူကားရောက်ပြီးကော်ဖီဆိုင်မှသူ့အမထွက်လာတော့ဟိုလူကနောက်ကလိုက်လာသေးသည်သူ့အမနှင့်ရက်ပြီးစကားပြောလိုက်သေးသည်သူဟွန်တီတော့မှသူ့အမတုတ်တုတ်တုတ်နဲ့ရှောက်လာသည်သူကဘယ်သူလဲမေးတော့ပေးရှင်တယောက်ပါဟုသာပြောသည်ပေးရှင်ဆိုရင်ဆေးရုံမှာစကားပြောဖို့အခုတော့ဘာလို့ Orange ကကော်ဖီဆိုင်မှာနှစ်ယောက်တည်းထိုင်ပြီးစကားပြောဆိုနေရတာလဲနှင်းအေဂရီအဖြစ်ကိုကိုကိုမကြည့်နဲ့သူ့မှနှင်းအေဂရီဒီဒီလိုကိစ္စတွေမှာဘာမှအတွေ့အကြုံရှိသူမဟုတ်ကြီးသူကမှဟိုဆက်ဆက်ဒီဆက်ဆက်နဲ့ခစ်ကိုယင်ပါပြီးဖြစ်သည်နှင်းအေဂရီဒီလှသည်ပညာတတ်သည်ငွေကြေးချမ်းသာသည်ဒီလိုခကြီးမှာသူ့မှလိုအရာရာပြည့်စုံနေသည့်မိန်းကလေးမျိုးမှပြစ်မှတ်ထားပြီးအမဲလိုက်နေသည့်ယောက်ျားပိုင်းလုံးမုတ်ဆိုးတွေတပုံတပင်ကြီးသူ့မှနှင်းအေဂရီကဘာမှနားလေသူမဟုတ်ကြီးမှဝတ်သက်ပေါ့ရင်ပြဿနာအောင်ထုံးနဲ့ကိစ္စတွေလည်းသူသာနိုင်နိုင်ချွတ်ချွတ်မစုံစမ်းမလေးလာခဲ့ရင်အခုလောက်ဆိုသူ့မှနှင်းအေဂရီမျက်ရည်နဲ့မျက်ခွက်ဖြစ်နေမိတာဒါတောင်သူ့မှနှင်းအေဂရီအရှက်ရခဲ့သည်ဒါတော့အောင်ထုံးကိစ္စအမေးစီစဉ်တာဖြစ်သည်နေအေဂရီစိတ်ပါလက်ပါလောက်ခဲ့ကန်ခဲ့သဘောတူခဲ့ခြင်းမဟုတ်ဒါတော့နေအေဂရီရောသူတို့တမိသားစုလုံးပါအရှက်ရခံစားခဲ့ရသည်ဆိုရင်သူ့အမနေအေဂရီကိုယ်တိုင်ကစိတ်ပါလက်ပါနဲ့မဖြစ်သင့်မဖြစ်တိုက်တော့လူတယောက်ပေါ်တွေ့တာနေမိခဲ့လျင်ကိုကိုတွေးပြီးစိုးရင်ပူပန်နေမိသည်သူကားနဲ့ခက်လန်းလန်းတွင်ရက်ကြည့်နေတော့ထိုလူဤပုံတံကို तू မမေ့နိုင်လုံးဝမှတ်မိနေအောင်သူ့အုံနောက်ထဲတွင်သိမ်းထားလိုက်သည်ထိုလူဤပုံစံကအယောင်ဖြော့ဖြော့အင်ကြီးဖြူပစိုးအနက်ယောင်ကွက်စိတ်နဲ့အသားရည်ရဖြူဖြူရုပ်ရည်ရတနာကမနဲ့ကြည့်ရတာပြည့်စုံသည့်ပုံမပေါ့ဘိုးထိုက်တန်သည့်ကြောင်မြတ်တို့ကိုရွှေဖြစ်တာကုွ၍တင့်တယ်ဤရှုံဖြစ်ကုွ၍ရသည်မဟုတ်ပဒမြားမှန်လျင်နုံနစ်တော်လေမငြင်းဟုပြောကြသည်နေလေကိစ္စမရှိစုံစုံမြုပ်သွားအောင်တော့ပဒမြားသည်မြေကြီးထဲမှလာ၍မြေကြီးထဲပြန်ရောက်သွားခြင်းမှာဘာမှအရေးမကြီးဘာမှလည်းဖြစ်မည်မဟုတ်သူမှနှင်းအေဂရီသည်ပဒမြားထက်ပိုပြီးအဖိုးထိုက်တန်သည်ရှွံ့မပြောနှင့်တော်ယုံရွှေဖြစ်ကုတ်တီကိုပင်သူလက်မခံနိုင်သူမှသည်မြေကြီးထဲရလာခြင်းမဟုတ်ရှွံ့နှုံအိုင်နဲ့နစ်မြုပ်သွားဖို့သူလုံးဝခွင့်မပြုနိုင်ထို့ကြောင့်ကိုကိုဆုံးဖြတ်သည်ဒီနေ့ Orange Coffee ဆိုင်တွင်နှင်းအေဂရီနှင့်စကားပြောဆိုနေသူသည်ဘယ်သူလဲသူမှနှင်းအေဂရီနှင့်ဘလို့ပတ်သက်တယ်လဲဆိုတာကိုသိရအောင်စုံစမ်းမြည်ဟုကိုကိုတွေးတော်ဆုံးဖြတ်လိုက်သည်ကိုကိုမင်းငြိမ်ချက်သားကောင်းနေပါလားဘာတွေစဉ်းစားနေရလဲကွာကိုကိုဘေးတွင်ထိုင်လိုက်နေတော့သူရဆိုးကကိုကိုမေးသည်ကားနောက်ခန်းမှာမင်းစုံနဲ့ဆွေဦးတို့ကဘာတွေညှင်းနေတာလဲတကယ်ချင်းဘာမှမညှစ်ပါဘူးကွာဒီလိုပဲတောင်တွင်းမြောက်တွင်းရှောက်တွေးနေကြပါကိုကိုကားမောင်းရင်းဖြည်သည်အမှန်ကိုတော့မပြောဒီကောင်လေးကိုအသိပေးရင်မလိုသေးဟုသူထင်သည်ရှောက်တွေးမနေနဲ့ကိုကိုဟိုရောက်ရင်အရင်ဦးဆုံးဘီယာတကြားလောက်ချဖို့စဉ်းစားအောင်မင်းစောကပြောသည်ဆွေဦးကစောက်ရဲအောက်တယ်မင်းမဲကြားဘီယာတော့ကိုကတော့ကြားဘီယာပဲတော့မယ်ဆွေဦးကတိုက်ကားဘီယာတော့မြည်ဟုဆိုလိုခြင်းဖြစ်သည်အေးကောင်းတယ်
အမြဲတမ်းကြားပြီးရတောင်းနိုင်အောင်မင်းကြီးတော်ကြီးကိုကြားဆွဲခိုင်းလိုက်ပါလားဆွေဦးကားရှိကမ်းမှသူရဆူကဝင်နောက်သည်ကိုကူပြုံးလိုက်သည်မင်းစောကမင်းကြီးတော်ကြီးကနေကြားကတော်ကြီးဖြစ်သွားတာပေါ့ကွာမင်းစောစကားကြောင့်အလုံးပွဲကြသွားသည်ကိုကူလည်းရီမောလိုက်ပြီးစိတ်လက်ပေါ့ပါသွားသည်ဆွေဦးကတော့တမဲ့မဲ့ကိုကူကားကိုကန်တော်ကြီးအတွင်းသို့မောင်းဝင်လိုက်သည်မျိုးစဉ်ကျွန်းရှိုးပွဲကိုလာကြည့်ကြသောလူများကိုကိုယ့်ဘက်ရှောင်မောင်းရင်းကားပါကင်ရှိရာသို့မောင်းနှင်လာခဲ့သည်သူရဆိုးမင်းစုံနှင့်ဆွေဦးတို့ကတော့တဝါဝါတဟားဟားနှင့်ရီမောနောက်ပြောင်နေကြသည်ကိုကိုကားကိုဒီဘက်မှမထိုးနဲ့ဟိုဘက်နားထိမောင်းသူရဆိုးကပြောသည်အာမင်းရလေကွာဒီမှာနေရာလွတ်နေတုန်းကားထိုးပြီးဆင်းလျှောက်သွားလေရတာပဲမင်းစုံကပြောပြန်သည်ဟိုဘက်ထိမောင်းစမ်းမှာကိုကိုဟိုဘက်မှာနေရာလွတ်တွေရှိရဲ့ဆွေဦးကတမောက်တယောက်တစ်ပေါက်နဲ့ကိုကိုကားကိုရက်ရန်စဉ်းစားရင်းအချိန်လျှော့လိုက်သည်ကားကတုံဆိုင်ဆိုင်ဖြစ်သွား၏ကိုကိုဟိုဘက်ထိမောင်းလေကွာဆွေဦးကပြောသည်မင်းတို့တယောက်တစ်ပေါက်နဲ့ငါဘာမှကားရက်ရမှာလဲကွာကိုကိုအော်လိုက်သည်ဟိုဘက်ဟိုဘက်အာမဟုတ်ဘူးဒီမှာပဲရက်ဆွေဦးနဲ့မင်းစော်တို့ငင်းခုန်လို့မဆုံးခင်တီတီတီနောက်မှလိုက်လာတော့ကားကဟွန်းတီးသည်ကိုကိုနောက်ကြည့်မှန်အောင်ကြည့်လိုက်သည်လန်ခရူဇာတနခါယုံကားကားမောင်းသူတော့မမြင်ရတီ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 နောက်ကကဟွန်းအစမပြတ်တီးရင်ရှေ့မီးကြီးကိုဖွင့်လိုက်ပိတ်လိုက်လှုပ်ပြသည်ကိုကိုအမြင်ကက်ကက်နဲ့ကားကိုဘိန်းလေးယုံလောက်သာမောင်းသည်တီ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 ဟေးရန်ကုန်မှာဟွန်းမတီးရအောင်ဆိုတာမသိဘူးလားကွာမင်းစောစိတ်မရှိတော့ခေါင်းပြူ၍អော်သည်ကတ်တရလမ်းပေါ်နွားလဲမမောင်းရအောင်ဆိုတာနားမလဲဘူးလားနောက်ကလင်ခရူဇာကားပေါ်မှာအဆူဆူရဲရဲအော်ဟစ်လိုက်သည့်မင်းကလေးအတန်တန်ထွက်ပေါ်လာသည်ဟာအလန်းလေးတွေကွာမင်းစောရီရွတ်လိုက်သည်သူရဆိုးနဲ့ဆွေဦးကကားထဲမှာအနောက်ကိုလှည့်ကြည့်လိုက်သည်အလန်းနေလားအနွမ်းနေလားဆိုတာမင်းမြင်ရလို့ပြောတာလားကိုကကားရမယ့်နေရာကိုရှာရင်းပြောသည်နောက်ကဟွန်းတီမပြဲလှဲအိုကြီးမြဲမြဲမောင်းလေမင်းကလေးနှောင်အတန်အပြိုင်သူထွက်ပေါ်လာသည်တန်လေးတွေကတော့တော်တော်သားရတယ်အလန်းလေးတွေပဲနေမှာပါလူကတော့မသိဘူးကားကတော့မိုက်တယ်ကွာဆွေဦးတို့ကတယောက်တစ်ပေါက်ပြောနေကြသည်ကိုကိုရှေ့မှာကားနှစည်းစာနေရာရှိရတွေ့လားအခြေကြီးပဲအဲ့ဒီမှာရက်လိုက်သူရဆိုကကားရမယ့်နေရာကိုညွှန်ပြရင်ပြောသည်ဟာမင်းမဲဆော့ဆော့ကဟိုဘက်ထိမောင်းဆိုကိုကိုကမချိနဲ့သည့်လေတံဖြစ်ပြောသည်ဟုတ်တယ်ဟုတ်တယ်ဟိုဘက်ထိဆမမောင်းနဲ့စီးကုန်မယ်ဒီနေရာမှာအကျေအေးရှိနေတာပဲဆွေဦးကသူရဆိုးစကားကိုပြပြတလဲလဲဝင်ထောက်ခံသည်မင်းတို့ပဲဟိုဘက်ထိမောင်းကမ်းပြီးအခုကြတော့ရက်တယ်ဘာတွေလဲကွာမင်းစောကညှိတွားလိုက်သည်မင်းစောမင်းအတွေးခေါ်တွေ update လုပ်ဖို့လုံနေပြီဒီမှာနေရာအကျေအေးငါတို့ကားရက်ရင်ခင်လေးတို့ကားလည်းရက်မှာပဲဆွေဦးကပြုံးဖြည်းဖြည်းလုံရင်ပြောသည်မင်းစောကသဘောမပေါက်ဘယ်ကခင်လေးလဲနောက်ကလိုက်လာတဲ့ကားလေသူရဆိုးကဝင်ဖြေသည်ကိုကိုပြုံးလိုက်ရင်ကားကိုပါကင်ဝင်ထိုးလိုက်သည်နောက်ကဟွန်တီတာကိုရက်ပြီးစောက်သည်သူရဆိုးနောက်ကဟာမလေးနဲ့မင်းနဲ့တိလို့လားမင်းစောဥတူတူနဲ့မေးသည်အခုထိသူသဘောမပေါက်ကိုကိုကားကိုရက်လိုက်ရင်ရည်ကျဲကျဲဖြစ်ခင်လေးတို့ကငါနဲ့တိတာပါသူတို့ကငါ့ကိုတစ်ဖက်သက်ဆွဲလန်းနေတာငါတလောက်စိတ်ပါတာမဟုတ်ဘူးမင်းစောရအဲ့ဒါကိုခင်လေးတို့ကဇုတ်ကိုငါနောက်ကတကောက်ကောက်လိုက်နေကြတာမင်းမမြင်ဘူးလားကိုကိုစကားကြောင့်သူရဆိုးနဲ့ဆွေဦးတို့ကဟားတိုက်ရီလိုက်သည်ဖွားဟဲ့ထွီးဘာအန်ဂျင်းတာမင်းစောသဘောပေါက်ပြီးကိုကုစကားကိုယွန်းတလူဟန်လှုပ်ပြသည်အားလုံးရီမောလိုက်ကြသည်ကားရပြီသူတို့ကားပေါ်ကမစင်းသေးနောက်ကလိုက်လာသည့်လင်ခရူဇာကားကိုစောင့်ကြည့်နေကြသည်လင်ခရူဇာကားကကိုကိုကြီးမတူးကားလေးဘေးမှပါကင်ဝင်ရက်လိုက်သည်ကားတကားပွင့်လာသည်တောက်ဖက်နဲ့မြင့်မြင့်လေးတည်ရင်ဖြူဖွေးတန့်ရှင်းသောခြေတော့နောက်ကောင်မလေးလေးယောက်ကြွကြွရွရွလေးကားပေါ်မှာဆင်းလာသည်ဟာရှည်ပဲကွာရေရေလေးလေးလန်းနေဆွေဦးကငေးမောရင်မြင်းရှက်ရည်ပြောသည်ကိုကုမျက်လုံးများကကားမောင်းလာတော့ကောင်မလေးထံမှမခွာနိုင်သပင်ကုတ်ဝဲလေးဖြောင့်ဆင်းနေသည်အသားရည်ဖြူဖြူနှကမ်းပါလေးရထထမြက်မြက်ရှိမိဟန်တနခါးရောင်တီရှက်နှင့်ဂျင်းပေါင်းမီရှိကိုဝတ်ထားသည်လာလုံးလိုက်တာဟုကိုကိုစိတ်ထဲရကြိတ်ပြောလိုက်သည်ကေတီရေငါတို့ရန်ကုန်မှာနွားလည်းမရှိတော့ဘူးလို့ထင်ထားတာ
အခုတော့လှဲတော့လှဲအိုကြီးနဲ့လာတွေ့နေတယ်။ကောင်းမောင်းလာတော့ကောင်းမလေးကနောက်တစ်ယောက်ကိုလှမ်းပြောသည်။ဟုတ်ပါရဲ့လွင်မလမ်းရှောင်ရင်တတိထားရှောင်နော်။လဲအိုကြီးကတရလမ်းပေါ်တံမောင်းထားလို့ဘွတ်ထားနေပြီ။တော့ကြဘွတ်ထဲနေမိပြီခြေထောက်တွေပေးနေအောင်မယ်။ကေတီကလွင်မဆိုတော့နောက်ကောင်းမလေးတစ်ယောက်ကိုထပ်ပြောသည်။ငါတို့ပလိန်ခွန်းနေကြကွာ။သူရဆိုးကကိုကိုကိုပြောသည်။ကိုကိုစကားမပြောင်းနိုင်သေး။ကိုကိုမျက်လုံးများကကားမောင်းလာတော့ကောင်းမလေးအပေါ်ရစ်ဝဲနေသည်ကောင်းမလေးနှစ်ယောက်နာမည်ကိုသူကြားပြီးပြီသူကောင်းမလေးနာမည်ကိုတော့အခုထိမသိရသည်ကိုကိုကားတကားကိုဖွင့်ရင်ဆင်းလိုက်သည်သူရဆိုးလို့လည်းဆင်းလိုက်သည်ကိုကိုငေးနေမိတော့ကောင်းမလေးကလွယ်ထားသောအဝါနုရောင်ဖန်စီလွယ်အိတ်ကလေးတဲ့သူကားတော့ထဲလိုက်သည်ခတ်တာပဲငါတို့လာကြည့်တာရှိုးပွဲနော်ဇက်ပွဲမဟုတ်ပါဘူးဘယ်နဲ့ဒါရန်ကုန်ကန်တော်ကြီးဟုတ်ပါတယ်နော်ခိုင်မြင့်ဟဲ့သူတို့စကားပြောရင်နမယ်လေးတွေခေါ်ခေါ်ပြီးပြောတတ်တယ်ကွာငါတို့ပင်ပင်မမမေးစရာမလိုတော့ဘူးပေါ့ဗါလေခိုင်မြင့်ကေတီလွင်မာဟိုတယောက်ကသူရဆူကကိုကိုကိုတိုးတိုးလေးကပ်ပြောသည်သူစကားမဆုံးခင်နေစမ်းမအောင်တေးသေးချာချာနားထောင်စမ်းမအောင်ကိုကိုပြန်ပြောလိုက်သည်သူတို့ကြည့်နေစင်မှာပင်ခိုင်မြင့်ဆိုတော့ကောင်မလေးကမျက်စိနှလုံးကိုလက်ဖြင့်တေးသေးချာချာပုတ်လိုက်ရင်ဟုတ်တယ်တစင်ရဲ့ငါတို့မမှားပါဘူးကံတော်ကြီးမှာကံတော်ကြီးအစ်စ်ပါဒါပေမဲ့ငါမျက်စိတည်းလဲအိုကြီးတစီတွေ့လိုက်သလားလို့ကောင်မလေးတတိုက်ပြောရင်းရီမောလိုက်ကြသည်ကူကူပြောသွားသည်သူငေးနေသောကောင်မလေးကသစင်းနဲ့ကောင်မလေးတွေကရီမောပြီးသူတို့စီကိုလှမ်းကြည့်သည်ပြီးတော့တူတူကပြောပြီးရီလိုက်ကြပြန်သည်ဒါမျိုးကတော့ဆွေဦးလာဆန်းလို့ဘယ်ရမလဲဟေးရန်ကုန်မှာကားဟုံးမတိရဘူးဆိုတာနားမလဲတဲ့ရွာသူလေးတွေဆွေဦးကအတန်မြင့်ပြောလိုက်သည်တနာပါလေကွာမသိနားမလဲလို့တခါတလေမှားမိတာခွစ်လွတ်လိုက်ပါကွာသူရဆိုးဝင်ပို့လိုက်သည်ရွာသူလေးတွေကံတော်ကြီးမှရေခက်ဆင်းလာတာနေမှာပေါ့ဆွေဦးရာဟာမင်းစောဝင်နှောက်သည်ဟေးနောက်တခါဆိုခွင်းမလွတ်ဘူးနော်ရန်ကုန်မှာကားဟုံးမတီးရဘူးဆိုတာမှတ်ထားနော်ကိုကူကကောင်မလေးတွေကိုမကြတကြလှမ်းဩသည်စိတ်ညစ်ပါတယ်ရှိုးပဲလာကြည့်ပါတယ်ဆိုမှထုံးပေသည်အတုတွေနဲ့လာတွေ့နေရတယ်ကူကူကောင်မလေးကရှေ့ရရှောက်သွားရင်ပြောသည်ဟုတ်ပါရဲ့လှဲအိုကြီးနဲ့ထုံးပေသည်အတူတည်းကောင်မလေးတွေကနောက်လဲမကြည့်ပဲကူကူတို့ကြောင်းပြောသည်ကူကူတို့အုပ်စုကကောင်မလေးတွေနောက်ကိုလိုက်သွားသည်ထုံးပေသည်ဆိုတာဘာလဲကွာသူရဆူကကောင်မလေးများ၏စကားကိုနားမလဲ၍ကူကူကိုမေးသည်ငါလဲနားမလဲဘူးကူကူဖြေသည်တကယ်လဲသူနားမလဲထုံးပေသည်ဆိုတာဘာကိုပြောတာလဲမင်းစောမင်းရောတည်လားဆွေဦးကမင်းစောကိုလှမ်းမိသည်သူ့အတန်ကျဲသွားသည်ကောင်မလေးအုပ်ထဲမှကားမောင်းလာတော့ကောင်မလေးကြားသွားပြီလွင်မာကြီးရှင်းပြလိုက်ပါကွယ်သူတို့ခမညာငုံမဲ့မဲ့တောင်ဖြစ်နေပြီလွင်မာဆိုတော့ကောင်မလေးက Lesson 1ထုံးပေသည်ဆိုသည်မှာမော်တော်ပီကယ်ရင်းနှင်းရဲကိုခေါ်ပါသည်ဟာကောင်မလေးများဤရီမောတန်များပြန့်လွင်လာသည်ထုံးပေသည်ဆိုတော့မော်တော်ပီကယ်ဆိုတော့ထုံးပေသည်အတုဆိုတာမော်တော်ပီကယ်အတုပေါ့ငါတို့ရင်းနှင်းရဲ့အတုလို့ခွတ်လိုက်တာကွာဆွေဦးပြောသည်ဟဲ့ကောင်ဆွေဦးတူတူပြောကွာမင်းအတန်အကျည်ကြီးဆိုတော့သူတို့ကြားပြီးငါတို့ခွတ်တာခံရတာပေါ့သူရဆိုကဆွေဦးကိုလှမ်းဟောက်သည်ဟုတ်တယ်ကွာဒီကောင်အတန်ကျဲဟုတ်ကျဲတယ်ငငယ်တုန်းကမုတ်နဲ့အတန်ချဲဆက်မှားပြီးမြိုချမိသလားမသိဘူးမင်းစောစကားကြောင့်ကိုကိုရီလိုက်သည်ကောင်မလေးတွေလည်းကြားပြီးရီသည်ခွီးထဲမှာပဲမင်းတို့ကလည်းတူတူပြောပါကွာဆွေဦးခေါင်းကုပ်ပြီးအပြစ်တင်လိုက်သည်ကောင်မလေးအုပ်စုကတူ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 ထိုးရင်ရှေ့ရလျှောက်သွားသည်ကိုကိုတို့ကလည်းမျက်ခြေအပြတ်မခံမဲနောက်ကလိုက်သည်ကားမောင်းသောကောင်မလေးကသူ၏ fancy အိတ်ထဲမှပစ္စည်းတစ်ခုကိုထုတ်လိုက်သည် fancy အိတ်ထဲမှအရာတစ်ခုလမ်းပေါ်သို့ကျသွားသည်ကောင်မလေးမသိလိုက်သူမ၏တငယ်ချင်းများနှင့်စကားပြောမပြတ်မျောစင်ကျွန်းသို့ဆက်လျှောက်သွားသည်ဟိုမှာဘာလဲမသိဘူးကျသွားပြီသူရဆိုးမြင်ပြီးပြောသည်ကူကူပြေးကောက်လိုက်သည် CO2 ပဆန်အိတ်အစိမ်းရောင်လေးကူကူပျော်သွားသည်ပဆန်အိတ်ထွက်ကြခဲ့သောကောင်မလေးကသူငေးနေသည်ကောင်မလေးနမေကသစင်ဒါနီးစက်နိုင်မယ်အခွင့်အရေးကောင်းတစ်ခုငါသွားပေးမယ်ကွာကူကူပြောရင်ရှေ့ရကောင်မလေးအုပ်စုနောက်ကိုခတ်သွက်သွက်ရှောက်လိုက်သည်သစင်သစင်ကူကူအတန်ကြောင့်ကောင်မလေးတွေလှဲ့ကြည့်သည်ကူကူကကားမောင်းလာခဲ့သောကောင်မလေးအနားကိုကတ်သွားပြီသစင်သစင်ပဆိုင်အိတ်ကျသွားလို့ဒီမှာလေ
ကိုကိုအာရဝန်သာပြောလိုက်သည်အကောင်မလေးတွေကကိုကိုကိုကြည့်ပြီးကြောင်တောင်ပုံစံလှုပ်နေသည်ဆွေဦးတို့ကလည်းဒီတစ်ခါပိုင်ပြီဆိုတော့အကြည့်ဖြင့်ကောင်မလေးတွေကိုကြည့်နေသည်ကားမောင်းလာခဲ့တော့ကောင်မလေးကပြုံးလိုက်ပြီးတစင်းဆိုတာကျမမဟုတ်ဘူးဗျာကိုကိုတို့တအုပ်စုလုံးကြောင်သွားသည်ခိုင်မြင့်ဆိုတာလည်းကျမမဟုတ်ဘူးခိုင်မြင့်ဆိုတော့ကောင်မလေးကပြောပြန်သည်ကိုကိုတို့နားမလည်နိုင်တော့လွင်မာနဲ့ကေတီဆိုတာလည်းကျမတို့မဟုတ်ဘူးကောင်မလေးနှစ်ယောက်ကလည်းပြောသည်ဟာဘာတွေလဲကွာဆွေဦးခေါင်းကုပ်ပြီးညှိတွားလိုက်သည်ကိုကိုကလည်းဘာဆက်လို့ကမှန်မသိတော့စောစောကမှကောင်မလေးတွေသူတို့ချင်းချင်းဒီနာမည်တွေခေါ်ပြီးစကားပြောနေကြတာကိုသူတို့ကြားခဲ့ရသည်အခုတော့သူတို့နာမည်တွေမဟုတ်ဟုပြောနေသည်ကိုကိုစဉ်းစားမရခင်မှာပင် Lesson 2လေးတန်ကြပြီး for sure လာမလို့နဲ့ဒမ်းမစီနဲ့ကျိုးပြကြရင်ဒုက္ခရောက်တတ်တယ်တဲ့မှတ်ထားပစံရင်ပြုတ်ကျသွားခဲ့သောကောင်မလေးကကိုကုကိုဆုံးမသည့်ဟန်ဖြစ်ပြောလိုက်သည်။ကြံကောင်မလေးတွေကဝိုင်းကြည့်ကြသည်။ကိုကုရှက်ရှက်ဖြစ်ဒီပစံရင်ကတစင်းဟာအာမဟုတ်ပါဘူး။ခမရပစံရင်လား။ကောင်မလေးကပြုံးလိုက်ပြီးဒါကိုပစံရင်လို့ဘယ်သူပြောလဲဖြန့်ကြည့်လိုက်ပါဦး။ကိုကု CO2 အိတ်လေးကိုဖြန့်ကြည့်လိုက်သည်။ပစံတစ်ချက်မှမပါ။တ िश ူးစကူများကိုအိတ်ထဲတွင်စီစီကြီးကြီးထည့်ထားသည်။ပစံထဲမှာပစံရင်ခေါ်တယ်တ िश ူးထည့်ထားရင်တ िश ူးအိတ်ရှင်တို့နောက်ကလိုက်ကြောင်နေမှန်းသိလို့ကျမတမင်တကာပြစ်ချခဲ့တာ Lesson 3မိန်းကလေးတယောက်ရဲ့ပစ္စည်းတစ်ခုခုပြုတ်ကြတိုင်းကောက်ပေးပြီးရင်းနှီးမှုကိုမယူနဲ့တမိုင်းဦးဘုံမြင်ခက်ကနီလန်းနေမသုံးနဲ့ခုလိုမျိုးကြောင်တောင်ဖြစ်တတ်တယ်တဲ့သိပါပြီကွာသူရဆိုးကမဲ့ပြီးညီးသည်ကောင်မလေးတွေဝိုင်းကြည့်ကြပြန်သည်ကောင်မလေးကကိုကုလက်ထဲမှာ CO2 အိတ်ကလေးကိုဆက်ကနေယူလိုက်ပြီဒါကျမအိတ်တော့ကျမအိတ်ပဲထားပါဘာပဲဖြစ်ဖြစ်တခုတော့ပြောခဲ့မယ်လွင်မာခိုင်မြင့်ကေတီသဇင်ဒီနာမည်၄ခုတည်းရတခုကကျမနာမည်ပဲအေးသဇင်တော့မဟုတ်ဘူးကျန်တာကျမတငယ်ချင်းတွေရဲ့နာမည်ရှင်းပါတယ်နော်ဒါမျိုးတွေရန်ကုန်မှာကြုံတက်လွန်းလို့တယောက်နဲ့တယောက်နာမည်လွှဲခေါ်တာရပြီဒီနေ့လက်ဆင်ကတော့ဒီလောက်ပါပဲကောင်မလေးကပြောပြောဆိုဆိုလှည့်ထွက်သွားသည်ပြီးမှတဖန်ကိုကိုတို့ဘက်ကိုလှည့်ပြီအော်မေလူဒါစတိတ်ရှုံးနော်ဇက်ပွဲမဟုတ်ဘူးကောင်မလေးအုပ်စုကမျောစင်ကျွန်းသို့ထွက်သွားသည်ကိုကိုတို့အုပ်စုနိုင်ကြံခဲ့သည်သွားပါပြီကွာအပွဲပွဲနှွဲခဲ့သည်မြဒီနေ့တော့ဒိုင်ပွဲရက်နေ့ကိုရှုံးတာပဲဆွေဦးကကြဲကြဲလောင်လောင်ညှိတွားလိုက်သည်ကိုကိုကဆွေဦးကိုချိန်ဆဲလိုက်ရင်ကောင်မလေးအုပ်စုကိုလှမ်းကြည့်လိုက်သည်သူမတို့လူအုပ်ကြားထဲရောက်သွားခဲ့လေပြီဟုတ်ကဲ့ပါ88မျိုးသက်ចောင်းသားកောင်းဆောင်គូမြအေးရဲ့မိုးកောင်းកင်တိုင်းတိမ့်တိုင်းများဆိုတဲ့ဝတ္ထုအပိုင်း73ကိုဤနေရာမှာနှိဋ္ဌိတန်ခွင့်ပြုပါ။နောက်လာမယ့်အပိုင်းတွေကိုဆက်လက်ဆောင်မြော်ရင်နားဆင်ကြကြသူများအားလုံးပဲစိတ်ရှိချမ်းကိုမာတွေ့လို့အိတ်စိတ်တန်လိုရာပြည့်ကြပါစေ။ကျွန်တော်ຫນွေလင်းဟန်ပါအားလုံးကျေးဇူးတင်ပါတယ်။